channel မှာရှိတဲ့ငွေကြီးတွေအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ point 2300ကိုဖုန်းပြီး900ကျပ်ထည့်နေရတဲ့ဟာလေးကိုလုပ်ပြပြီးတော့မှာဖြစ်ပါတယ်ဒီဟာလေးကိုမလုပ်ပြခင်မှာကျွန်တော်တို့ဖုန်းလေးမှာအရင်တော့ရတယ်ပေါ့နော်ကျွန်တော်လည်းအခုတည်းရတယ်ပေါ့နော် point 600ကို900ကျပ်ထည့်နေရတဲ့ဟာလေးပေါ့နော်အဲ့လေးကျွန်တော်လုပ်ပြပါမယ်တိပိသားသူတွေကကြော်သွားလို့ရပါတယ် point 600ရဖို့ဆိုတော့ star 966 star 2331ရှက်ဒီကောင်လေးကိုနှိပ်လိုက်ပါသူ message ပို့ပေးမယ်ပေါ့နော်ဖုန်းလိုင်းအသိမကောင်းတော့ message ပို့ပေးပါမယ်ကျွန်တော်ညတော့ဝယ်လာပြီးသားဖြစ်နေတဲ့အတွက်ကျွန်တော်တစ်ချက်တော့ပြပါမယ်ကျွန်တော်ညတော့ဝယ်လာဒီမှာပေါ့နော်ကျွန်တော်ဟိုက point 600ကိုသူက MB ဒါတိုက်လဲပြတယ်ပေါ့နော်1350 MB ဒါတိုက်သူလဲပြပါတယ်အဲ့ဆိုကျွန်တော်တို့ဆက်သွားလိုက်အောင်ဒီကောင်လေးပေါ့နော်ကျွန်တော်ပြောပြမှာဒီကောင်လေးပါဒီကောင်လေးကိုပွင့်ဖို့ဆိုတော့ကျွန်တော်တို့ H&U ဘက်ကလေးဝယ်ရပါမယ် H&U ဘက်ကလေးပေါ့နော်ကျွန်တော်တော့ဝယ်ပြီးသွားပြီဆိုတော့မဝယ်ပြတော့ပါဘူးကျွန်တော်ညတော့ line မကောင်းတဲ့အတွက်ဗီဒီယိုလုပ်တာအဆင်မပြေလို့ဆိုပြီးတော့ကျွန်တော်ပြန်ထပ်လုပ်ပြတာပါကျွန်တော်တို့ကုတ်လေးတွေဝယ်ရမှာပေါ့နော်ဒီကောင်လေးတွေရဖို့ဆိုတော့ကုတ်လေး star 948 ဟာနှိပ်လိုက်ပါမယ်ဝမ်းဝယ်ထပ်နှိပ်လိုက်ပေါ့နော်ဝမ်းဝယ်နှိပ်လိုက်ပါကျွန်တော်ဖုန်းပင်မရှိတော့မရတော့ပါဘူးเนาะကျွန်တော်ဒီကောင်လေးရတော့ဗောနော်ပိတ်ထားပေါ့နော်မပိတ်ထားရင်တော့ဒီကောင်လေးကတစ်ပတ်ကို450ကျန်တော့မှာပေါ့နော်ဒီကောင်လေးကိုပိတ်ဖို့ဆိုတော့ star 948ဟာဟိုပဲထပ်ခေါ်လိုက်ပါမယ်နံပါတ်4လေးကိုနှိပ်လိုက်ပေါ့နော်နံပါတ်4လေးကိုနှိပ်လိုက်တော့ရပါပြီstar နောက်တစ်ခုထပ်ဝယ်ပြပါမယ် star 969ကျွန်တော်1ကတ်နဲ့လောက်ထားတာပေါ့နော်ကျွန်တော်1ကတ်နဲ့လောက်ထားတဲ့ဟာပဲကျွန်တော်ပြပါမယ်အခုကကျွန်တော်2ကတ်နဲ့ဝယ်ပြတာပေါ့နော်2ကတ်ကျွန်တော်တိတ်အသုံးနဲ့တော့ဟိုဘီမထည့်တာတော့အတွက်မာနာလေးရှိခွင့်လွှတ်ပါဖို့တောင်းလို့ညီမလေးဝမ်းလေးကိုထပ်နေလိုက်ပါမယ်ဝမ်းလေးကိုပဲထပ်ပို့လိုက်ပါမယ်ကျွန်တော်လည်းဖုန်းပြီးမရှိဘူးပေါ့နော်မရဘူးပေါ့နော်ဘရာသာတို့ကဝယ်လိုက်ပါဘာမှဖြစ်ပါဘူးပေါ့နော်တကယ်ရပါတယ်ဒီကောင်လေးကိုလည်းပြန်ပိတ်ထားဖို့လိုတယ်ပေါ့နော်သူကမပိတ်ရင်သူကတစ်ပတ်ကို149ကျပ်ဖြတ်တယ်ပေါ့နော်ဒီကောင်လည်းနံပါတ်4လေးကိုပဲနှိပ်လိုက်ပေါ့နော်အဲဆိုရင်ကျွန်တော်တို့သွားလိုက်ပါမယ်ကျွန်တော်တော့ပြပါမယ်နော်ဒီကောင်လေးနှစ်ခုပွင့်သွားမှာပေါ့နော်ဒီကောင်လေးနှစ်ခုသူဒီခုနကကျွန်တော်ပြောတဲ့ကုတ်တွေဝယ်ပြီးဒီကောင်လေးနှစ်ခုပွင့်သွားမှာပေါ့နော်ဒီမှာပေါ့နော်ဖုန်းနံပါတ်ရှိတဲ့လူတွေကဖုန်းနံပါတ်ရိုက်ထည့်လိုက်ပေါ့နော်တေရီနော်ဖြစ်ဖြစ် MBD ဖြစ်ဖြစ် OID ဖြစ်ဖြစ်ပေါ့နော်ကျွန်တော်ကတော့ဖုန်းနံပါတ်ရိုက်ဖုန်းနံပါတ်တွေအများနေပေါ့နော်ကျွန်တော်လည်းပြပါမယ်ကျွန်တော်ဖုန်းနံပါတ်ပဲနှလုံးတော့ဒီမှာပေါ့နော်ကျွန်တော်ဖုန်းနံပါတ်တွေအများကြီးဖြစ်တဲ့အတွက်ကျွန်တော်မလုပ်ပြတော့ပါဘူးနော်ဗီဒီယိုလေးကဒီလောက်ပါပဲကျွန်တော်ဗီဒီယိုလေးကြိုက်တယ်ဆိုရင် like subscribe လေးနှုတ်ပြီးတော့ဘေးနားအကောင့်လေးကိုနှိပ်ထားခဲ့ဖို့တောင်းဆိုချင်ပါတယ်